ဩစတြေးလျနိုင်ငံ၏ပညာရေးစနစ်အားလေ့လာခြင်းဩစတြေးလျနိုင်ငံဟာနိုင်ငံတကာကျောင်းသားကျောင်းသူများအတွက်ကမ္ဘာအဆင့်မီပညာရေးကိုပေးနိုင်သောပညာရေးစနစ်ကိုပိုင်ဆိုင်ထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်ဩစတြေးလျမှာတက္ကသိုလ်ကြီး6ခုဟာကမ္ဘာထိပ်တန်းတက္ကသိုလ်တရားရဲတွင်ပါဝင်သောစီးရင်ဝင်တက္ကသိုလ်များဖြစ်ကြပါတယ်နိုင်ငံတကာကျောင်းသားများအတွက်အေဂျင့်လုံခြုံစိတ်ချသောပါဝင်ခြင်းဖြစ်ခြင်းအင်္ဂလိပ်စာရေးသွေးကိုအမြင့်ဆုံးအတီတိုးတက်အောင်လင့်ကျင့်ပေးနိုင်တဲ့အကောင်းဆုံးနေရာတစ်ခုဖြစ်ခြင်းတို့ကဩစတြေးလျတွင်ပြင်ရတင်ကြားတင်သောအကြောင်းရင်းများဖြစ်ကြပါသည်ဩစတြေးလျတွင်ပြင်ရတင်ကြားခြင်း၏အသာချက်တစ်ခုမှာအစိုးရအသီးမှတ်ပြုတက္ကသိုလ်တစ်ခုခုမှာ Bachelor သို့မဟုတ် Master သို့မဟုတ် PhD ဘွယ်ရရှိပြီးပါကဩစတြေးလျနိုင်ငံတွင်ဆက်လက်နေထိုင်ခွင့်အနည်းဆုံး2နှစ်အထိရှောက်ထားနိုင်ပါတယ်။ဩစတြေးလျမှရရှိသောဘွဲ့ဒီဂရီများဟာဩစတြေးလျတွင်သာမကကမ္ဘာကပါအသိမဲ့ပြုထားသောဘွဲ့ဒီဂရီများဖြစ်ကြပါတယ်။ထို့ကြောင့်ဩစတြေးလျဟာနိုင်ငံတကာကျောင်းသားများတတိယအများဆုံးလာရောက်ပညာသင်ကြားရာ Study Destination အဖြစ်အသိမဲ့ပြုခံထားရသောနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ပြီးတော့ဩစတြေးလျနိုင်ငံဟာဖရက်စနစ်ကိုကျစ်တုံးတဲ့နိုင်ငံတွေထဲမှာလည်းအောင်မြင်တဲ့ဖက်ဒရယ်နိုင်ငံတစ်ခုပါလူဦးရေကတော့ 25.36 သန်းနဲ့ဘာသာစကားပေါင်း 120 ခန့်ရှိပါတယ်ပြည်နယ်6ခုနဲ့နယ်မြေ2ခုရှိပြီးလွှတ်တော် 9 ရက်ရှိပါတယ်ဗဏ္ဍာရေးစနစ်အနေနဲ့အခွန်အခတွေကိုဖရက်စိုးရကတာဝန်ယူပြီးတော့ပြည်နယ်နဲ့နယ်မြေတွေကိုပြန်ပြီးခွဲဝေပေးတဲ့စနစ်ကိုကျင့်သုံးပါတယ်ဒါဟာသူတို့နိုင်ငံရဲ့ပညာရေးစနစ်အတွက်အရေးပါတဲ့ကဏ္ဍလေးဖြစ်ပါတယ်။ပညာရေးဝန်ဆောင်မှုတွေကိုပြည်내နဲ့နယ်မြေအစိုးရတွေကတာဝန်ယူဆောင်ရွက်ရပါတယ်။အဲဒီလိုဆောင်ရွက်ရမှာပညာရေးဆိုင်ရာအသုံးစရိတ်အတွက်ပြည်내နဲ့နယ်မြေအစိုးရများကလည်းပံ့ပိုးရပါတယ်။ဖက်ဒရယ်အစိုးရကတော့အများဆုံးမတည်ပံ့ပိုးတာဖြစ်ပါတယ်။ဩစတြေးလျနိုင်ငံ၏လက်ရှိပညာရေးစနစ်ဟာအစိုးရနှင့်ပုဂ္ဂလိကပေါင်းစပ်ထားတဲ့ပညာရေးစနစ်ဖြစ်ပါတယ်တက္ကသိုလ်ရရဲ့63ရာခိုင်နှုန်းဟာအစိုးရတက္ကသိုလ်များဖြစ်ကြပါတယ်ကျန်တဲ့900ရာခိုင်နှုန်းကတော့ပုဂ္ဂလိကတက္ကသိုလ်များပါ Bachelor ခေါ်တဲ့သမွေးပညာနှင့်လေ့ကျင့်ရေးအသင်တန်းကျောင်း Vocational Education and Training ကျောင်းတွေရဲ့80ရာခိုင်နှုန်းကျော်ကတော့ပုဂ္ဂလိကဖြစ်ပြီးအစိုးရအကြောင်းတွေက20ရာခိုင်နှုန်းအောက်မှာရှိပါတယ်ကျန်တဲ့ကျောင်းများအနေနဲ့ဆိုရင်တော့အစိုးရအကြောင်းတွေက65ရာခိုင်နှုန်းဖြစ်ပြီးပုဂ္ဂလိကအကြောင်းတွေက35ရာခိုင်နှုန်းမှာဩစတြေးလျပညာရေးစနစ်မှာအကောင့်နဲ့အဓိကချက်ကတိကျတဲ့မူပေါင်းတွင်ထားရှိထားခြင်းဖြစ်ပါတယ်ပြည်내နယ်မြေအစိုးရတွေနဲ့ဖက်ဒရယ်အစိုးရတွေကြားအချင်းချင်းညှိနှိုင်းဆောင်ရွက်ကြပါတယ်နိုင်ငံလုံးဆိုင်ရာခြေကံသင်ယူညွန့်တန်းအမျိုးသားသင်ယူညွန့်တန်း National Curriculum ကို2012ခုနှစ်ခရီးကပြဋ္ဌာန်းပြီးစတင်ကျင့်သုံးခဲ့ကြတယ်။အဲ့ဒီ National Curriculum ကိုအမြဲတမ်းပြင်ဆင်ဖြည့်ဆွက်ရေးဆွဲပါတယ်။အဓိကကတော့အခါရလို့ခေါ်တဲ့ Australia နိုင်ငံသင်ယူညွန့်တန်းပြင်ဆင်အကဲဖြတ်ခြင်းနဲ့အစီရင်ခံခြင်းဆိုင်ရာအဖွဲ့အစည်း Australian Curriculum Assessment and Reporting Authority ကစီစဉ်ဆောင်ရွက်ပါတယ်။အဲ့ဒီဖွဲ့စည်းဟာအစိုးရမဟုတ်သောလွတ်လပ်တဲ့ဖွဲ့စည်းဖြစ်ပါတယ်။ဒါပေမဲ့ဖက်ဒရယ်ပညာရေးစနစ်ရဲ့မူပေါင်းတွေကိုတော့အလိုက်နာရပါတယ်။ပညာရေးစနစ်မူပေါင်းတွေမူဝါဒတွေအတွက်ဖက်ဒရယ်ဆိုရပညာရေးကောင်စီနဲ့ပြည်내ဆိုင်ရာကိုယ်စားလှယ်တွေဆွေးနွေးပါတယ်။လက်ရှိမှာဩစတြေးလျရဲ့ပညာရေးဆိုင်ရာ National Cabinet အဖြစ်ပြောင်းလဲထားပါတယ်။တင်ယွညွန်းနဲ့အကဲဖြတ်စီရင်ခံအာဏာပိုင်ဖွဲ့အာခါရာက3နှစ်5နှစ်9နှစ်ကိုနှစ်ဆိုပြီးအဲ့ဒီလိုနှစ်အလိုက် assessment တွေလုပ်ပါတယ်။ဒန်းနူကြီးများဖြစ်ရေးအတွက်ဦးတည်ပါလေ။အဲ့ဒီလိုပဲတက္ကသိုလ်ရေးအတွက်ဆိုရင်လည်းအစိမ့်မြပညာရေးဆိုင်ရာအရည်သွင်းနှင့်စံချိန်စံညွှန်းဆိုင်ရာ agency Tartary Education Quality and Standards Agency TQSA ကတက္ကသိုလ်ရေးကိုအကဲဖြတ်ခြင်းဆိုင်ရာများဆောင်ရွက်ပါတယ်။Batch program ကျောင်းတွေအတွက်ဆိုရင်လေ SQA လို့ခေါ်တဲ့အရင်ချင်းနဲ့ကြွကျင်မှုအကဲပြတ်ခြင်းဆိုင်ရာအနာပိုင်ဖွဲ့စည်းကထိန်းကျောင်းဆောင်ရွက်ပါတယ်။အချင်းငယ်မြညာအတွက်ဆိုရင်လေမူကြိုကျောင်းတွေအတွက် ACECQA လို့ခေါ်တဲ့ Australia ကလေးမြပညာရေးနဲ့စောင့်ရှောက်မှုဆိုင်ရာအရေးသွေးကဲပြတ်အနာပိုင်ဖွဲ့ဆိုပြီးရှိပါတယ်။ဒါတွေဟာပညာရေးစနစ်တွေအတွက်အရေးသွေးကိုအမှခံနိုင်ရေးဆိုင်ရာအပြင်အလန်ထိန်းကျဆောင်ရွက်နိုင်တဲ့နည်းလမ်းတစ်ခုပါ။
ပြီးတော့အဲ့ဒီအာဏာပိုင်ဖွဲ့စည်းတွေဟာလွတ်လပ်တော့ဖွဲ့စည်းများဖြစ်ကြတာကလည်းပညာရေးအတွက်အကဲဖြတ်ခြင်းတွေမှာပိုပြီးထိရောက်အောင်မြင်တာကိုတွေ့ရမှာပါ ဩစတြေးလျနိုင်ငံဟာပညာရေးအသုံးစရိတ်အတွက်နိုင်ငံ GDP ရဲ့ 5.3% ခန့်နှုန်းကိုအသုံးပြုတာပါတယ်ဒါဟာ OECD နိုင်ငံတွေထဲမှာတောင်မှပြင်းမြအသုံးစရိတ်ထက်ကျော်လွန်ပြီးအသုံးပြုတဲ့နှုန်းပါ ဒါဟာပညာရေးကဏ္ဍအတွက်ရင်းနှီးမြှုပ်နှံမှုဟာနိုင်ငံတကာနိုင်ငံမှာအရင်းအကြီးကဏ္ဍတစ်ခုဖြစ်ကြောင်းဖော်ပြနေပါတယ်။ဩစတြေးလျနိုင်ငံရဲ့ပညာရေးစနစ်ကဘလိုမျိုးဖွဲ့စည်းထားသလဲ။ကျောင်းကျပညာရေးမသင်မနေရပညာရေးတပ်မွေးပညာနဲ့အဆင့်မြင့်ပညာရေးဆိုပြီးအဓိကလေးပိုင်းရှိပါတယ်။ကျောင်းကျပညာရေးကတော့မသင်မနေရမဟုတ်ပါဘူး။မူလတန်းကျောင်းတွေကိုအသက်6နှစ်ကစပြီးလက်ခံပါတယ်။ မသိမနေရပညာရေးမှာတော့အသက်6နှစ်ကနေ18နှစ်အထိကိုမသိမနေရပညာရေးစနစ်ရဲ့အသက်အရွယ်ဖြစ်သတ်မှတ်ထားပါတယ်။မသိမနေရပါ။ကျောင်းအပ်တဲ့ရာခိုင်နှုန်းကတော့အစိုးရကျောင်းတွေကတော့63.3%ခုနှစ်ရာခိုင်နှုန်းနဲ့ပုဂ္ဂလိကကျောင်းတွေမှာ32.3%ရာခိုင်နှုန်းရှိပါတယ်။တပ်မွေးပညာရေးဆိုတာကတော့ Bachelor ခေါ်တဲ့တပ်မွေးပညာနဲ့လေ့ကျင့်ရေးကျောင်းတွေပါ။အဲ့ဒီပညာရေးစင်တာမှာ ဝန်ဆောင်ပေးသူပေါင်း4000လောက်ရှိပါတယ်။ကျောင်းသားပေါင်းကတော့၄သက်သမ၄သန်းလောက်ထိရှိပါတယ်။အဲ့ဒီသင်တန်းကျောင်းတွေဟာဩစတြေးလျရဲ့စစ်မြေပညာတက္ကသိုလ်များနဲ့လည်းချိတ်ဆက်ထားပါတယ်။ဆိုလိုတာကကျောင်းတစ်ကျောင်းကနေအခြားကျောင်းသင်တန်းတစ်ခုကိုကူးပြောင်းနိုင်ဖို့လဲဆောင်ရွက်ပေးထားတာမျိုးပါ။နေပညာဆိုင်ရာတက်မွေးပညာရေးကိုလေ့လာကျင့်နေဆိုရင်အထက်တန်းကတည်းကကိုယ်စိတ်ဝင်စားတဲ့ဘတ်
Chang ma tiao ha ta ka do de khu ka ni cha ta ka do de khu ko le lut lat soa ta yang nai kwin le shi ba de. Australia nai ngan ma ta ka do bang 42 khu shi ba de. A ri the ma ma 38 chang ha aso ya ta ka do ri phit pi pogali ka ta ka do ri ka do 3 khu ba.ကျန်တဲ့ခုကတော့အခြားနိုင်ငံများရဲ့တက္ကသိုလ်ခွဲတွေဖြစ်ပါတယ်။ကျောင်းသားပေါင်း 1.5 တန်းခန့်ပညာသင်ယူနေကြပါတယ်။ထူခြားချက်အနေနဲ့တက္ကသိုလ်တိုင်းဟာ comprehensive တက္ကသိုလ်များဖြစ်ကြတာပါ။ comprehensive တက္ကသိုလ်တွေဆိုတာကအဲ့ဒီတက္ကသိုလ်မှာဘာသာရပ်တိုင်းလေ့လာနိုင်တာမျိုးကိုပြောတာပါ။ဘာသာရပ်မျိုးစုံပါဝင်ပါတယ်။မြန်မာနိုင်ငံလုံး computer တက္ကသိုလ်ဆိုပြီး subject တိုင်းတဲ့ specific ဘာသာရပ်တက္ကသိုလ်တွေမဟုတ်ပါဘူး။Australia ရဲ့တက္ကသိုလ်တစ်ခုမှာဆိုရင်စီးပညာ computer အနုပညာသိပ္ပံစီးဝါရေးစတဲ့ဘာသာရပ်တိုင်းကိုသက်ဆိုင်ရာအလိုက်လေ့လာလို့ရတာမျိုးပါတက္ကသိုလ်တွေဟာ research to build တက္ကသိုလ်တွေဖြစ်ကြပါတယ်တက္ကသိုလ်များတွေသင်ယူညွန်းနှန်းဆိုင်ရာနဲ့တက္ကသိုလ်တွေကိုလေ့လာကဲဖြစ်တဲ့ဖွဲ့စည်းရှိပါတယ်အစိုးရပညာရေးဆိုင်ရာအရေးတွင်းနှင့်စံချိန်စံညွှန်းဆိုင်ရာ agency Tartarian Education Quality and Standards Agency ပါလို့လက်တဲ့အဖွဲ့အစည်းပါတက္ကသိုလ်ဝင်ရောက်ခွင့်ဟာထက်တန်းပညာရေးအောင်မြင်မှုပေါ်မှာမူတည်ပါတယ်။နောက်ထပ်နည်းလမ်းတစ်ခုအနေနဲ့25နှစ်ထက်ကျောင်းသားတွေဟာလည်းသူတို့ရဲ့ professional လုပ်ရဲ့လုပ်သက်စွမ်းဆောင်ရည်တွေပေါ်မူတည်ပြီးတက္ကသိုလ်ဝင်ရောက်ခွင့်တွေလည်းရှိပါတယ်။ Bachelor degree တွေဟာ3နှစ်ကနေ6နှစ်အထိရှိပါတယ်။ကျောင်းသားတွေဟာတပြိုင်နက် Bachelor degree နှစ်ခုကိုရယူလို့ရပါတယ်။တစ်ချိန်ထဲမှာဘွဲ့ရတဲ့အခါ engineer ဘွဲ့နဲ့စီးပွားရေးဘွဲ့နှစ်ခုရယူနိုင်တာမျိုးပါ။ Australia ရဲ့ကျောင်းသားတွေ90ရာခိုင်နှုန်းကျော်ဟာတပြိုင်နက်ဘွဲ့နှစ်ခုရယူဖို့ကြိုးစားနေကြပါတယ်။ကျောင်းသားတွေဟာအစိုးရစီကနေကျောင်းစရိတ်ကိုချင်းငွေအနေနဲ့ရယူနိုင်ပါတယ်။ကျောင်းသား80ရာခိုင်နှုန်းခန့်ကချင်းငွေရယူကြပါတယ်။အဲ့ဒီချင်းငွေတွေကိုတော့ကျောင်းသားတွေအနေနဲ့အလုပ်ပြင်ရတဲ့အခါမှာပြန်ဆက်ကြရပါတယ်။လောက်ခလာစာများများရတဲ့သူကမြင်းမြင်းနဲ့များများပြန်ဆက်တာမျိုးဖြစ်ပြီးလစာအရင်နေတဲ့သူတွေကိုတော့ပြန်ဆက်ဖို့မလိုအောင်စီစဉ်ပေးတာမျိုးလည်းရှိပါတယ်။ကျောင်းတွေအနေနဲ့တော့ဘယ်ကျောင်းမဲဖြစ်ဖြစ်အခြေခံကစလို့အစ်စ်မြင့်တီကျောင်းဖွင့်ခွင့်လိုင်စင်ရဖို့ဆိုရင်ပြည်နယ်ကသတ်မှတ်ထားတဲ့စံချိန်စံညွှန်းတွေနဲ့ပြည့်မီဖို့လည်းလိုအပ်မှာပါ။ဩစတြေးလျနိုင်ငံဟာဘာသာစကားအောင်120ခန့်အသုံးပြုကြတဲ့နိုင်ငံမှာဒါဆိုရင်နိုင်ငံရဲ့ပညာရေးမှာဘာသာစကားဆိုင်ရာကိုဘယ်လိုစီမံထားပါသလဲဘာသာစကား20ခုအမျိုးသားသင်ယူညွန့်နဲ့မှာထည့်သွင်းအသိမဲ့ပြုထားပါတယ်အဲ့ဒီဘာသာစကားတွေကိုတရားဝင်သင်ကြားခွင့်လည်းရှိပါတယ်အခြားဘာသာစကားတွေကိုလည်းကျောင်းတွင်အနေနဲ့ကိုစီစဉ်နဲ့ကိုသင်ကြားကြတာမျိုးလည်းရှိပါတယ်ကျောင်းသားတွေအနေနဲ့အဲ့ဒီ20တဲကကိုနှစ်သက်တဲ့ဘာသာစကားနဲ့စာမေးပွဲကိုဖြေလို့ရပါတယ်။အ
ဩစတြေးလျရဲ့ကျောင်းတွေမှာဘာသာစကားစင်မျိုးကိုလည်းအဓိကသင်ကြားကြပါတယ်။အာရှနဲ့ဥရောပကဘာသာစကားတွေပါ။အဲ့ဒီစင်မျိုးကတော့ဂျပန်၊ပြင်သစ်၊ဂျာမန်၊မန်ဒရင်၊တရုတ်၊အင်ဒိုနီးရှား၊အီတလီ၊ဂရိ၊ဗီယက်နမ်၊စပိန်၊အာရဗီ၊အင်္ဂလိပ်တို့ဖြစ်ကြပါတယ်။ပညာရေးအတွက်ဩစတြေးလျနိုင်ငံ၏အစိုးရလုပ်ငန်းတာဝန်ခွဲဝေမှုများဖရယ်အစိုးရအနေနဲ့အထက်တဲပညာရေးကျောင်းတွေရဲ့အောင်မြင်မှုစစ်ဆေးခြင်းဤတွေးထင်ညှိခြင်းအမျိုးသားသင်ယူညွန့်တန် National Curriculum အတွက်ညှိနှိုင်းဆောင်ရွက်ခြင်းတွေကိုအဓိကလှုပ်ဆောင်ပါတယ်ပြည်နယ်နဲ့နယ်မြေအစိုးရတွေကအထက်တဲပညာမှုစာမေးပွဲများသတ်မှတ်ခြင်းဆရာနဲ့ဝန်ထမ်းတွေခန့်အပ်စီမံခန့်ခွဲခြင်းအစိုးရကျောင်းများတည်ဆောက်ခြင်းနှင့်လည်ပတ်ခြင်းအစိုးရကြောင့်များပြည်ပင်ထိန်းသိမ်းခြင်းထိန်းသိမ်းကများပေးခြင်းစတာတွေလှုပ်ဆောင်ပါတယ်။ဩစတြေးလျအစိုးရပညာသင်စုဆိုတာဘယ်လိုမျိုးလဲဘယ်လိုလျှောက်ထားနိုင်လဲ။မြန်မာနိုင်ငံသားများအနေဖြင့်မဟာဘွဲ့သင်တန်းကိုဩစတြေးလျနိုင်ငံရှိတက္ကသိုလ်များတွင်ပညာသင်စုဖြင့်အပြည့်အဝတက်ရောက်နိုင်တဲ့အခွင့်အရေးမျိုးရှိပါတယ်။ပညာရေးစီမံခန့်ခွဲမှုလူ့စွမ်းအားအရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးလူသားချင်းစာနာထောက်ထားမှုရာသီဥတုဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုပြည်သူ့ရေယာမှုဝါဒနိုင်ငံတကာဆက်ဆံရေးစီးပွားရေးစိုက်ပျိုးရေးတဘာဝအရင်းမြစ်စီမံခန့်ခွဲမှုတက်တူထူပေါ်ရေးစသည့်နယ်ပယ်များတွင်ကျုံးဝင်သောမြစ်တီဘာသာရမဆူပညာသင်စုလျှောက်ထားနိုင်ပါသည်လျှောက်ထားသူများ၏အလုတ်ကိုင်းပညာရည်ချင်းကိုအဓိကထားရွေးချယ်မှာဖြစ်ပါသည်သို့တော်ပညာသင်စုလျှောက်ထားသူ၏နိုင်ငံဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်များတွင်ပါဝင်ဆောင်ရွက်နိုင်မှုများကိုပါထည့်သွင်းစဉ်းစားမှာဖြစ်ပါသည်ပညာသင်စုနေဖြင့်ဩစတြေးလျသို့အသွားအပြန်ခီးစရိတ်ကျောင်းလာကနေထိုင်စားသောက်စရိတ်ကျန်းမာရေးစရိတ်ပညာသင်ကြားနေစဉ်ဆောင်ရွက်ရသောသုတေသနစရိတ်များကိုပါထောက်ပံ့ပေးမှာဖြစ်ပါတယ်ပညာသင်စုလျှောက်ရန်ဘာတွေလိုအပ်သလဲဩစတြေးလျပညာသင်စုလျှောက်ရန်မြန်မာနိုင်ငံတွင်လက်ရှိနေထိုင်နေသောမြန်မာနိုင်ငံသားဖြစ်ရပါမယ်ထို့ပြင်အသက်18နှစ်အထက်ဖြစ်ရန်လိုအပ်ပါတယ်ပညာသင်စုပေးမည့်နယ်ပယ်များနှင့်သက်ဆိုင်သောဘာသာရပ်များကိုသာလျှောက်ထားရမှာဖြစ်ပါသည်။ပညာသင်စုလျှောက်ထားသူဟာအင်္ဂလိပ်စာအရေးသွေး IELTS ကိုအောင်မြင်ထားရမလို့တော့လဲအင်္ဂလိပ်စာကျွမ်းကျင်ရလိုအပ်ပါသည်။တမရော်တွင်တာဝန်ထမ်းဆောင်နေသူများ Australia Award Scholarship ကိုလျှောက်ထား권မရှိပါ။ပညာသင်စုလျှောက်လာများကိုနှစ်စဉ် February လမှစ၍ April လကုန်ထိလျှောက်ထားနိုင်ပါသည်။ဒါရီကတော့ဩစတြေးလျနိုင်ငံရဲ့လက်ရှိမှာကျင့်သုံးနေတဲ့ပညာရေးစနစ်အကြောင်းနဲ့ပညာသင်စုတွေအကြောင်းအကြမ်းဖျင်းခြုံငုံမိအောင်ပြောပြသွားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်းဘလို့ပုံစံမျိုးနဲ့ပိုကောင်းတဲ့ပညာရေးစနစ်ဖြစ်လာအောင်လုပ်ကြမလဲဆိုတာစဉ်းစားသုံးသပ်ပြီးမူဝါဒတွေ၊ဤဥပဒေတွေနဲ့ချမှတ်အကောင့်တွေပေါ်ကြရမှာဖြစ်ပါတယ်။